โอเคอะเดี๋ยวอ้อมาสนุนเลยเนี่ยนึกปัญญาเตนี่สรังอ่ะยายาโกจ้ะรอตัดฉาเนี่ยก็รอยาดิโอเคเปียเสยาโกจ้ะรอปัญญาเนี่ยก็รอยาบาดิเอาบาดิเปียเนาะอะเดี๋ยวอ้อมาสังอ่ะยายาโกตัดฉาเนี่ยก็รอเมสิโอเคตะมี้เสยาเมียกูเลยปัญญาเนี่ยก็รอไปยาสิโอเคตะมี้เสยาเมียกูอุษาปฐมสัญญาไปยาสิโอเคตะมี้เสยาเมียมาสนุนสิปฐมอุษาเสยาก็ตะมี้อดอผิดแต่จาปรามอยู่ก็ทีวีเมียบริมูยาเวโอ้มูยาเวถ้างั้นปฐมสัญญาบาโ
ဒါကတတိယဆရာတတိယဆရာကတမီးရအမဖြစ်တဲ့သကဝါမီရည်တီချမ်းမြဒါကတတိယဆရာစတုတ်ရှင်ရမြတဲ့ငါနဲ့လှုပ်ဖို့သေးတယ်အဲဘာလဲဘာလဲဘုနာတော့ရရတူတူကားဘူးတယ်ဟုတ်ပြီပေါ်ပြီပေါ်ပြီဇလန်တွေလည်းတူတူရိုက်တယ်အဲ့ဒါကတတိယဆရာသကဝါမီရည်တီချမ်းမြစတုတ်ဆရာကတမီးရဆရာဖြစ်တဲ့ကြောင့်ရမီရကြက်သေးစားရွှေရစိတ်ဆုရှင်မမနီနီအောင်လို့ပဲဖြစ်ပါတယ်ဟုတ်လားရွှေရစိတ်ရွှေရစိတ
တော့ကြီးမိလိုက်တာအကြီးရလားဗောကြီးရလားမောင်ဝမ်းမို့ဖလားနှလုံးရခဲ့ပါတယ်ဗျာဟိုးထူးချုပ်စုတွေဗောဒိုင်းနေကပြေးလိုက်တာဒိုင်းနေဆူချလိုက်တာဗောဟုတ်ဘူးဩကန္နာခိုးလာတာဟုတ်ကြတယ်တော့ဗောအင်းကြတော့ဗောအမေကဗောတားရိုက်တာတားငေါက်တာဗောအိုးမင်းသူများပစ္စည်းတွေခိုးလာလို့စပြချုပ်တယ်မပါလို့တဲ့ဒါတော့နောက်တစ်ခေါက်တော့သွားခိုးပြီးသွားအဲ့ကောင်မင်းဒါကအကပညာများကိုတင်ကြပေးရစရာတွေဟုတ်ပါဆိုခုလိုမျိုးစိုးတက်အောင်ကျော်တက်အောင်တင် जा ပေးတဲ့ဆရာတွေကကြာပြမျိုးကဆိုင်းဆရာမန္တလေးကိုကိုဝင်းကျော်သားကြီးဦးမျိုးချစ်စိန်နဲ့ဆိုင်းဆရာကြီးစောင်းဆရာကြီးရွှေစိတ်စုများရှင်ဦးစော်ဝင်းမောင်တို့ပဲဖြစ်ပါတယ်ဒါတွေကဩဘာဆိုင်းရဲ့ဆရာတွေပါရှင်အဲ့ဒါသမီးရဲ့ချစ်စော်သမီးပါပြည်သူများကျော်တကားရှင်မျိုးတွေမှနေထိုင်ကြတဲ့ဩဘာဆိုင်းရဲ့မိန်းဟောင်းဆရာညာအားလုံးကိုကတော်ပန်းဆင်မယ်ရှင်သမီးရဲ့ဆရာများကိုလည်းကတော်ရင်းနဲ့သူတို့ပေးထားသောပညာလေးတွေပရိသတ်အလယ်မှာကတော်ပြလို့ရနေပါပြီကပြလို့ရနေပါပြီဆိုတာပြောရင်ဒုစစ်ကလေးတွေသမီးရဲ့ဒုစရာစီမှာတောင်းပြီးတော့ကမယ်ရှင်ဟုတ်ပြီဒုစစ်ပေးကမယ်ဆိုရင်မင်းသမီးကရိုင်းရကြတယ်ဟုတ်ကဲ့ဟုတ်တယ်နော်ဆိုင်းစရာတွေဆိုတော့ကဩဘာဆန်းတို့ကိုပတ်ဖို့ပြီးတော့တီးပေးနေတာဩဘာဆန်းတို့ညီမင်းသမီးတွေရဲ့အသက်ကဆိုင်းနေရဲ့လက်ထဲမှာရှိတာဆိုင်းစရာတွေကပတ်ဖို့တီးပေးမှာဆိုင်းကောင်းမှမင်းသမီးကကောင်းရမှာရှင်ဟုတ်တယ်ဟုတ်တယ်နော်ဒါကြောင့်မလို့ဒုစရာကိုဒုစစ်ပေးကတယ်ဆိုရင်မင်းသမီးရဲ့အထက်စီးကပြောရကြပါတယ်ဟုတ်တယ်ဗျအဲ့တော့ဒုစစ်ကလေးတောင်းခံပြီးတော့ကမယ်ဒုစရာမောင်လေးစီမှာနော်အဲ့ဒါဒုစရာစီမှာဒုစစ်ကလေးတောင်းပြီးတော့ကမယ်ပထမဦးဆိုတော့တောင်းမယ်ဒုစစ်ကလေးကသမီးရဲ့အတော်တော်မူရောင်ဝင်းကိုစပြီးတော့ကတော့မယ်ရှင့်ကတော့မယ်ဒုစစ်ကလေးကတူပြောင်ပြောင်ជីជីជីပီပြောင်ပြောင်ជីជីជីဩပေးမယ်ဒုစစ်ကလေးကဟုတ်တယ်တူပြောင်လဲជីជីជីဖင်ပြောင်လဲជីជីဖင်ပြောင်ជីရမှာလားပြပြောင်းပြောင်းပြီးပြီးအိုက်ကောင်နာမကောင်းနာအိုက်ကောင်နာမကောင်းမှုချေနာမကောင်းအေးတနေ့ကလည်းမိုးချိုးပြစ်တာကိုဇွန်းကြတယ်မှတ်ပြီးလိုက်ရှာနေလို့ဟောရသေးတယ်အလောက်ကြီးလည်းမစိုးဘူးပြနာမကောင်းအဲ့တော့ဒူးပြောင်းပြောင်းជីជីជីပြပြောင်းပြောင်းជីជីជីဒူးစက်ကလေးကတ်ကြည့်ရအောင်ကိုယ်မွေးကိုယ်မိုင်းဩမဆန်တော့အတော်တော်မူရောင်းဝင်းကလေးအဲ့ဒီကတူးပြောင်းပြောင်းជីជីជីပြပြောင်းပြောင်းជីជីဆိုတော့ဘလို့ကလည်းသိလားဘလို့ပါလဲသူ့ရဲ့လက်ကလေးတွေကိုကိနီကိနီအတောင်လေးသရံထားနေထဲမှာဖြတ်ပြီးတော့ကတာအဝေးကကြည့်ကိနီကိနီမောင်းတယ်လေးပြန်နေလို့မျိုးထင်အောင်ကတယ်တဲ့ကတ်ကြည့်အောင်ရှင်ဟုတ်ကဲ့အလူပွဲဒီကိုမမိနိုင်ပါသည်မမိနိုင်ပါသည်သူတဲ့ကိုနဲ့စံတွေရလာဝတာလားဒီအလူပွဲဒီကိုမမိနိုင်ပါရှင်မမိနိုင်ပါသည်သူတဲ့ကိုနဲ့စံတွေရလာဝတာလားဒီတသက်စာချက်ဖို့ရင်အလူပွဲတွေကရွှေ့ရွှေ့တော့မင Okay. ပထမဆရာဟုတ်ဒီကကျတော့ဒုတိယဆရာကိုတော့မရှိဘူးဘာလို့ဒုတိယဆရာကတမိအမကြီးမမတဲတဲတန်တာတဲတဲတန်တာသူ့ကိုကတော့မေဟုတ်ပြီကတော့မေဒုစစ်ကလေးကကျတော့ဟုတ်ပါလိတက်တက်ဂျေဘလူးတုတက်တက်ဂျေဘလူးတုဒုဒုစစ်တွေဆိုရင်ဟိုဒုစစ်မျိုးလေးတွေကပါလားဘယ်ဒုစစ်တော့ခန္ဓာကိုယ်တစ်ခုလုံးမှာဖွဲ့စည်းထားတဲ့အစုအဝေးကိုထွန်းထားတဲ့ဒုစစ်ရှိလားရှိလားရှိတယ်လေရှေ့ပြောသားမှာကဲဘိုက်ပေါင်ပေါင်ဘိုက်ပေါင်ပေါင်ဒူပေါင်ဒူပေါင်ဘိုက်ပေါင်ဒူပေါင်ဂိုးไปปองๆไปปองๆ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 โกจนจะเอาไอ้โดสิมาใจมั้ยไอ้โดสิใจอ๋อจนโหมงคลาอุโดสิด่าใจฮะจ้าแล้วจ้าปูไม่ใช่ใช่แล้วใช่โดสิแล้วไม่ใช่ใช่ดิตะเปโดสิบ้ามาจ้าปูยิเลอะแท้อะกู2ป้าเราฉายทําว่ะจ้าล่ะป้าได้เหรอผีผีตะผีผีตะเยเยตะเลยบอกได้ไอ้กองนายอ่ะกูนายอ่ะกั้นอยู่ว่ะซูมาโกตะกาเนี่ยเมียนๆตัดတော့บาผิดတော့ချောကြမှာပေါ့ဟဲ့အဲ့ဒါကိုဒီကကြတော့တမိအမကတော့မှာကတက်တက်ဂျင်းဘလို့တို့
တမီးအမကမင်းသမီးသာဖြစ်တာအရက်ကရှိတယ်ဟုတ်ကဲ့မင်းသမီးဆိုတာကအရက်ရှိလို့ရှိရင်ပြိတ္တကြီးစဉ်းစားကြည့်ဟုတ်ပါတခိုင်းလန့်တော့လည်းအဲ့ဒါမင်းသမီးဆိုတာကအရက်ရှိလို့ရှိရင်လေဘီစရုံကြီးနဲ့ဗျက်ထမင်းကြီးနဲ့ဆိုတော့သိပြီမတ်တက်စင်များနှိမ့်လို့ရှိရင်သိကြည့်လို့မလှတယ်ဘူးမလှဘူးအဲ့တော့သူ့ကိုမလှဘူးလို့ပြောမှဆိုတော့သူကဒူးကလေးကို၄ဘိုင်း၃ဘိုင်းမြတ်ပို့ပြီးတော့ခွင်ပြီးတော့ကရတာဟုတ်ကဲ့သူ့ကိုပြိတ္တကအကလေးကလှလိုက်တာလို့ထင်အောင်ကရတာကတက်တက်ဂျိပလူတုတ်ဟုတ်ပြီအလုံးပွဲနေကိုမမေ့နိုင်ပါဘူးမမေ့နိုင်ပါဘူးသူနဲ့ကိုနဲ့စုံတွေ့ရတော့ဝါသာနာသည်အလုံးပွဲနေကိုမမေ့နိုင်ပါဘူးသူနဲ့ကိုနဲ့စုံတွေ့ရတော့ဝါသာနာသည်တသက်သာချက်ဖို့အလုံးပွဲရရွှေရွှေဟုတ်ပြီမမတဲတဲတန်တော်ကတော့နေပါလိမ့်ကြဗျာအပြန်တမပတ်စပ်ပြီမမမမမလေးအခုကြီးတို့တခုတော့ချိုးတောင်းပန်ကျင်တယ်နော်ဘာဖြစ်လို့လဲကိုဝမ်းမွေးဟိုအကိုတို့ကလေအဲအလူပွဲတွေဆိုလို့ချင်းအကိုတို့ဆိုင်ဆိုရင်များသောအားဖြင့်မင်းသမီးမထဲကြဘူးဟုတ်တယ်ဟုတ်တယ်စိတ်မစွန်းနဲ့နော်ဘလာတွေတိတယ်လေအကိုတို့ကရင်ဘလာပွဲကများတယ်ဟုတ်တယ်မင်းသမီးပါတဲ့ပွဲကရှားတယ်ရှားတယ်အဲ့တော့အကိုတို့ကဒီမင်းသမီးပါတော့စင်မော်တက်ရတယ်စင်မော်တက်ရတယ်အဲ့တော့စင်မော်တက်တော့အတွေ့အကြုံတော်တော်နဲနေတယ်လေနဲနေပြီလေအတွေ့အကြုံနဲနေတော့အကိုကြီးတို့စကားမလာလေးတွေဟောအလုတ်လုတ်ဖို့ရဟလားဟိုအန်ချော်တာလေးတွေရှိရင်လဲခွန်းလွန်နော်ခွန်းလွန်ပါလေအကိုတို့ကကြစင်နေနဲ့အတွေ့အကြုံတော်တော်နဲနေလို့နော်စင်နေတဲ့အတွေ့အကြုံနဲသွားပြီညီမလေးကကြတော့နေ့တိုင်းမင်းသမီးကနေရတာဆိုတော့ညီမလေးကနေ့တိုင်းကအမှာပေါ့နော်နေ့တိုင်းပေါ့ကိုကြီးကနေ့တိုင်းကတော့ညီမလေးကကြစင်နေနဲ့အတွေ့အကြုံရှိမှာပေါ့နော်စင်နေနဲ့အတွေ့အကြုံရှိတယ်ကိုကြီးရဲ့ဟောစင်နေနဲ့ကိုအတွေ့အကြုံရှိရတယ်ဟောဟာတော့ဟုတ်လေအကိုတို့ဆိုဒီလိုစင်နေနဲ့တော်တော်အတွေ့အကြုံဘလာတည့်ရတာများတော့ဘလာများတော့စင်နေနဲ့တွေ့ရခဲ့တယ်လေဒီလေအဲ့စင်မော်တခါတည်းလေရောက်တော့မှပြောတာဆိုတာလေးတွေအန်ချော်လာတည်းတည်းရှိရင်ခွန့်လွတ်ပြီခွန့်လွတ်ပြီမင်းသမီးနဲ့မကရတာကြာတော့လေအတွေ့အကြုံနဲလို့ပါအေးပေါ့ကိုကြီးညီမလေးကနေတိုင်းကာနာဆိုတော့ဟုတ်တယ်ဘိုးတဲ့ကလေးကခုချိန်ထိစတဲ့ကြည့်ပဲညီမလေးကစင်နေနဲ့အတွေ့အကြုံရှိရပေါ့စင်နေနဲ့အတွေ့အကြုံရှိတာပေါ့ကိုကြီးနေ့တိုင်းဆိုတော့ကြာတော့ဟောဟူအော်စင်ကြီးလာလာလာကြံရိုးစုံအောင်လာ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 ဒီကြံရိုးကဘူးချိုးတယ်ကြံရိုးကရှိုးရှိနေသလားမရှိပါဘူးအဲ့ဒါကိုကြီးဒါကဒုတိယဆရာဒီကတတိယဆရာကတော့မယ်တမီးရမယီတီချမ်းမြဟုတ်ပြီယီတီချမ်းမြကတော့မယ်ဒုစိကလေးကကြတော့ဘရတတ်တက်ပေတူဘူတူဘူတူတူပေါပေတီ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 ဘရတတ်တက်ပေတူဘူတူဘူတူဒါလေးကိုကြတော့တမီးရမကကြတော့ခက်လူငယ်ဆိုတော့ပခုံးလေးတွန့်တူပြီးတော့ကာအရင်ခက်စားတာဟုတ်ပြီဗျာကတ်ကြည့်မယ်နော်လူပွဲနေကိုမမေ့နိုင်ပါနဲ့သူနဲ့ကိုနဲ့စုံတွေ့ရတော့ဝါကာခဲ့ကာခဲ့တယ်နော်အဲ့ဒါတကယ်ပြောနေတာနော်တကယ်ကာခဲ့တယ်နော်ကာခဲ့တယ်ဟုတ်တယ်ကာလို့ရှိရင်လည်းကောင်းခဲ့တယ်အဲ့ဒါသူယုံထောင်းပြီးကြတယ်ဟာတယောက်မှမရှိလို့ငါကြတော့ယုံမထောင်းဘူးဘာထောင်းလို့ငါလာမယ့်နေ့ကြတော့ငါသပင်းထောင်းမှဟုတ်လားငါသပင်းထောင်းကွယ်မှုလိုက်ပါလားဟာပေါ့မပေါ့ဟာမင်းလေကွယ်ပြောင်းလိုက်ပါလားလိုက်မှာပေါ့ဟာအဲကွယ်ပြောင်းကွယ်မှုလိုက်မှာဆိုရင်ကျွန်တော်သပင်းပြီးမဲ့သပင်းရဲ့နာမည်ကနာမည်တော့ပါတယ်အဓိကကျနာမည်ရွေးဘယ်လိုပေးပြောပြောရွှင်ရွှင်အေးသခေါ်သပင်အဲ့ဒါကိုကြီးအေးဒါတွေကတမျိုးဒီကကျတော့တတိယဆရာကတော့ပြည့်စတုထဆရာကတော့မေဟုတ်ပြီဟုတ်ပြီရွှေရစိတ်ဆုရှင်မမနီနီအောင်ကတော့မနီနီအောင်ကတော့မရစိတ်ကလေးကပါလေပေတီပေပေတီပရတတတပေတိုးချန်တီဟာပေပေကြီးပေပေကြီးပပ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 ဒီကကျတော့ရွှေရစိတ်ဆုရှင်ဆိုတော့ချက်ပြိုင်ပွဲတွေဝင်ခဲ့တာကိုကမွေးရဲ့သမီးရမကကြရှင်လေးသူရှင်ဆိုတော့ပြန်ပွဲတွေဝင်ခဲ့တယ်ပြန်ပွဲဝင်ပြန်ပွဲတွေဝင်တော့မြောက်ရီဒိုးစင်နံပါတ်1နံပါတ်2အဲ့လိုမျိုးတွေခက်စားခဲ့တာကိုဟုတ်တာပေါ့အဲ့တော့သမီးရမကတဲ့
Pipiti, pipiti, bradada, pitu janti. Tunggu kalian nyawa itu setiap mata ku bawing. Okey, biar. Ada kaki yang macam ni. Kaki ni ada biasa lagi. Biasa mana? Biasa. Biasa, no. Biasa, no. Biasa lagi. Biasa, biasa. Tuh, tuh kaki ni biasa lagi. Kaki ni. Alu bueni, oh, minai bali. Tuh neko ne, sumpi ala wanda. ไม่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 ไม
ကျွင်ကျေးဇူးတင်ပါတယ်ဩဘာဆိုင်စချသွားတဲ့ဩဘာဆိုင်ရဲ့မမများမေများကျေးဇူးတင်ပါတယ်ဩဘာဆိုင်ခုလိုမျိုးစုချရဲ့ခြင်းကြောင့်ကျမ်းမာထေပေါင်းနိဗ္ဗာန်ရောက်ပါစေအဲ့ဒါဘယ်လိုပြောရမလဲအငင်းကုံပေါ်မှာဆိုရင်အဲစုတော်တဲ့လက်တော်တဲ့ဟုတ်တယ်အဲ့လိုရှိတယ်ဟုတ်လားအဲ့လိုရှိသလားစုတော်ဆိုတာကအလူတကာလည်းလာပြီးတော့မင်းသမီးလေးစုချင်းမြင်တယ်ဟုတ်တယ်ဟောတို့မမတို့တို့အမေတို့ကလည်းလာပြီးစုချတယ်စုချတယ်အဲ့ဒါကစုတော်စုတော်တဲ့လက်တော်ဆိုတာကြလက်တော်ဆိုတာကဘယ်လိုလဲရှိတို့လူချင်းတော်သုံးယောက်လက်လက်ကျန်းနေကြတာလက်တော်ပေါ့လက်တော်ဂျေစုတမရီမင်းသမီးရဲ့ချစ်ရတဲ့အမတွေဟုတ်လားအဲ့ဒါကြောင့်လားဒီမျက်နှာမှာနှစ်ချောင်းတွေ့ပေါ့မင်းလည်းမပြောပါနဲ့ငါကြည့်အနာဟောဓာတ်ပုံရောက်ပါတဲ့လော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 ဘာလို့တော့ရိုက်မှဆိုလဲရိုက်မရိုက်ဘူးဆိုငါဖဲထုတ်ပြန်သိမ်းတော့မှာဟဲ့ငါယူယူသလားပြောတာပါရိုက်ပါဟာနောက်ကဟိုနေပါဦးဦးသားမဝင်းကြီးမလာဘူးလားမဝင်းကြီးဘယ်မှာဝင်းကြီးမဝင်းကြီးဟာမဝင်းကြီးမဝင်းကြီးကိုမြင်တော့ကိုယ့်ရဲ့နှလုံးသားကသွားမလုံးနဲ့စိတ်ဆိုးနေမယ်အော်မစိုးဘူးရောက်ကားကားပေါ်မှာတော့လေငါ့ကိုတူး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 နဲ့ပြောရသေးလားဟုတ်လားပါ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 မောင်လေးမောင်လေးအောင်မဲအဲ့လိုရှက်အောင်လုပ်ပါလေလူကြီးကိုမောင်ကြီးကကောင်းမောင်လေးမောင်လေးလေမမတေးပေါက်စင်းမြင်လို့တဲ့အော်အဲ့လောလောဟိုမမတူမေတေးပေါက်စင်းမြင်လို့ပြောပြအဲ့လိုပါသားကိုပေါ်လေးကိုပေါ်လေးဥတက်နေဘူးဥတက်နေပြီအော်ဦးတက်လေတာဦးတက်လေတာပြောတာအဲ့ဒါကိုင်းသူမစွန်းလဲတော့သူလဲတော့အဲ့ငါဝင်းကြီးကိုဒီမှာရှိပါတယ်ကွာကိုကိုကြီးကခေါင်းကြီးကိုဘယ်နှသွားပို့လိုက်လဲမင်းစိတ်မချောင်းဆိုကိုနောက်ဝေးချောင်းပါအာကိုယ်ပိုင်ရင်အဲ့ဒါမင်းသမီးဆိုတော့အထိုင်ထားလေးကိုတွက်လက်နေမှာဟုတ်တယ်ဗျာမင်းသမီးလို့ခေါ်တယ်အဲ့တော့ဒီကတည်းကအထိုင်ထားလေးကကြည့်အောင်ပြိမဲ့လူကြီးလေးကဂျိဘေရိုဘေဂျိဂျိဘေရိုဘေဂျိအထိုင်ထားလေးကကြည့်အောင်တချင်းလေးကပြောဆိုလိုက်မယ်ဟုတ်တချင်းလေးလေတချင်းတော့မတိယောဟမတိယောဟမတိယောဟဆိုပြီးတော့ကြတော့မတိယောအောင်ခံပိုင်အောင်ခံပိုင်မတိယောဟောပြောတဲ့အောင်ခံပိုင်ဟေးဟေးအောင်ခံပိုင်အောင်ခံပိုင်ဩဘာသာမဟုတ်ဘူးလားတိယောဟောပြောတဲ့ဩဘာသာမတိဟောဟမတိယောဟမတိယောဟမတိယောဟဆိုတော့နာမည်နဲ့သူကာယနာဘေးကာယနာတော်ကောင်းအခုဆိုလို့ရှင်တော့ဟောကာယ36တန်းကြတော့ကောင်းကြီးအေးရုပ်နဲ့ပြောကြီးတယ်ဟေးမဝင်းကြီးမဝင်းကြီးမတိယောဟဟိုမှာမဝင်းကြီးအဲ့ဒါကိုကြည့်ရအောင်ဟုတ်ပြီအရှင်းလေးတကယ်ပြောင်းဆုံးပါပါဟုတ်ပြီအခုခေစားနေတဲ့တချင်းလေးပဲဆိုလိုက်တော့မယ်တချင်းလေးလေဟုတ်တယ်ဗါတဲ့အဲ့ဒီဟောဗါတဲ့မင်းရဲ့မောင်ရဲ့မောင်ရဲ့ကြောင်ရုံးလေးကြီးပါခွေးကြောင်ရုံးလေးလေးချိုးလာနေအရှင်းချက်တော်တော်အပြည့်ကြီးကြီးရဟုတ်ဖြစ်နေတာတော့အားဆိုဒီမှာငါညမလေးကသမ ्या တွေကိုအဲကိုကချော်တာမဟုတ်ပါဘူးတကယ်မဝင်ကြကတတ်တယ်ဟုတ်တယ်မဝင်ကြလာပြီးတော့ချင်းလေးပါလေပြောင်းကအမေတို့ကတို့အလဲလာအားဆိုဘယ်လိုက်တာလဲရှင်ကဟမ်ရှင်ပါတိကြိုက်တာလားအကိုဦးတချစ်ကြိုက်တယ်ကွာပါတိနော်မင်းတို့ပြောရအောင်ဦးတချစ်ကွာမတင်ဦးကပြောအောင်ခိုင်းမယ်ဟုတ်ပါအာအဲငါသိတယ်ငါသိတယ်မင်းစဉ်းစားနေချင်းငါသိတယ်ပြောပါလေရှူမဝနိုင်ပါငါအလားတခုမင်းအခုဂိုင်နာငါလက်ဦး
ตอดๆญิบัดเลยว่ะก็เลยจิชูเสียอีกว่ะเออแต่ก็จะเราซุจิเอานะจิไปโรไปจิจิไปโรไปจิอันนี้ก็จิเอาตะชิ้นนี้แต่ก็ตะเกเปี้ยงสุไล่มาว่ะสิโอเคโอ้คุกิซันเนี่ยชุมมันมั้ยตะชิ้นนี้สุไล่มั้ยอ่าก็น่ะบ่ชุมมันมั้ยชิ้นนี้สุไล่มั้ยเนาะเนาะชุมมันมันก็ชุมมันมันชุมมันมันบ่าวดาโลชุมมันมันก็ดิอะไรหุบบ่ชุมมันมันดิโลเลยกว่าดิโลก็อ่าอีว่าอีว่าญาติมาเลยอ่ะกูยังไม่กล้าแล้วว่ะกว่า มีกูอยู่มากอะดาบิมากอะมาเลกะจิอะกะโลเนี่ยชูมันๆอะลูกปวยนี่โกตะมิไดมาดิลูเนี่ยโกเนี่ยสงตี้อะเราอะดาลาดิอะลูปวยนี่โกตะมิไดมาดิลูเนี่ยโกเนี่ยสงตี้อะเราอะดาลาดิกะตะสาจะพูดอะลูปวยเนี่ยชวยๆเนาะเปล่าดาดอกว่าสุมันดาสุมันเน ไม่ได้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 
ตะนายนี่ก็จ่อตาไปบ่แม่นเหรอบ่แม่นเหรอเปียวๆก้องล่ะบ่ดีอ๋อบ่ได้ซินซาอะดาโดซินซาตัวที่ซินซาเปียวเนาะตะนายนี่ก็จ่อตาไปหยอเปียวๆก้องล่ะบ่ได้อ๋อบ่แม่นเหรอบ่แม่นเหรออะมาไปนะโอ้จนเราลิระบัดตกลีซาจิเนี่ยอะดาก็เปียวก้องมาเด้ห่าแม่แหละตะเกเปียวนี่ล่ะแค่จินนี่เนี่ยระบัดตกลีเนี่ยเมียวตีติ้งลีอลุคลีเนี่ยจั่นตื่นจุลีเนี่ยอ่าเปียวๆแม่เมียวตีจองนี่ซ้ามาล่ะ ซ้ำมาเมนตี้ว่าซิ้งๆเล่หมอบูเนาะบ่รู้อีดุนีๆเยเยเล่ฮอดล่ะอีแม่บ่บ่จี้หมอบูเนาะอะดาเล่ตะเนียวทําไมน้ากัดตาเล่ฮอดดิดิกาจ่าเนาะเนาะเมนตมี้ซุโลชิตะชุบปริตักกะอค่องอเปียนเล่นี่มาจ่ายตามันนาบ่เปียเมนตมี้ซุโลชิคงไล่มาฮอดดิอะทินจี้ปริตักกะชิฮอดดิเปียฮอดดินะไอ้ดอดิกาจ่าเนาะปริตักกะตะชุบปริตักกะคงมาจ่ายตะซอบาซันเล่กะจ่าคงจี้อย่างชิคงเปียคงจี้เม อ๋อบาซาดิกาคงจี้ไม่ชินคงจี้มาคงจี้จินาล่ะคงจี้จินามามาเนี่ยฮู้กุ้ยไข่เนี่ยคงอ่ะคงจี้จินาเลยอะไรกันเนี่ยคนแม่จะรอลิกาจีอ่ะเอาพี่อ่ะเป็นมาดิสิกลิกาจี้จี้ไม่รู้ไม่นี่เนี่ยเอาพี่จี้จี้ไม่รู้ไม่เนาะจี้มาดิสิกลิกาจี้อ่ะเอาพี่ตัวมาจะมีนี่บาดิจี้นี่นี่จะไม่มีเรื่องพูดเลยมาเลยเนี่ยสิเนี่ยจะเวรเลยเลยอะไรกันเนี่ย ชอบชอบกูเลยขนาดไม่รู้เลยสู้กูไหนเลยเฮ้ยโดดดีเลยได้เนี่ยนับหูเนี่ยได้ใช้ไปเลยดีกว่าเด้อกว่าตะเกียบว่าเด้อเดี๋ยวช่างได้ได้แต่พี่ตาหุล่ะอะไปมาด้วยเลยตั้งแต่เด้อหุล่ะ ตะมี้เนี่ยอู้จี้เนี่ยจ้ะเอาหลุมิอคอเมียไม่แจกเลยตะกาจะบอกว่าอู้จี้เนี่ยจ้ะเมนตะมี้ซะโลษิอลูเล่งลีนี่มาแจกอ๋อลูเล่งลีอลูเล่งลีนี่หอบพี่ปั่นมันเล่งลีนี่เนี่ยลูดาเต็งดาดิแจกเดปริตตะกะเล่ชี้ดิเด้หอบพี่ฮะนะดิกาจะน้าซ้อมไปกะเลยปั่นมันเล่งลีไล่จี้เอาสิหอบพี่ลูเล่งลีซ้อมมาติชิฮะอะซ้อมมาซอรออะซ้อมมาโอมาจะเนี่ยต้องจี้เอามาปั่นมันเล่งเนี่ยปั่นมันเล่งเต็มอ๋อปั่นมันเล่งซะ ตีล่ะบลอดอลอซะมาปั่นมันเล่งเนาะ
ကြီးတန်းလာညင်းနဲ့လဲဆွဲခံထားသည်အေးလေလူကြီးကိုင်ပြီးနတ်တဲ့အတက်ချင်းချာတာခွဆိုခွဆိုဒါတော့နားထဲမှာပြောအောင်ထုတဲ့လူတွေကျင်တဲ့အောင်အောပေးလဲရသေးတာဘယ်လိုအောပေးရလဲဝိုင်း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 နဲ့ခေါင်းမူသေးကွာမင်းဖြစ်ချင်မအောင်တော့တော့မဝမ်းမလို့ပတ်မလေးပတ်မလေး